Hello guys လေး channel နဲ့ကြိုဆိုလိုက်ပါတယ်ရှင်ဒီနေ့ဆက်ရတာမယ့် game လေးကတော့ cute tower လေးပဲဖြစ်ပါတယ်အရင်ဆုံးလေး F ထားလေးရင်ပြောင်းမယ်ပေါ့နော် Okay ဒါက hero ဆိုတော့ဒီဟာလေး Okay Angie ဆိုရင်အညိုရောင်လေးပဲ Okayညနေလေးကိုချက်တော့လီပြရည်ပြောမလဲဆိုတော့ဒီဟာလေးပြောမယ်ဘာလို့ပြောင်းလို့မရလဲထားလိုက်တော့ပြောင်းလို့မရလဲ Okay ဒီထဲမှာဆိုရင် Crow Hello Kitty ရှိမယ် Cinnamon ရှိမယ် My Melody ရှိမယ်ဒီဟာလေးကတော့လီနာမည်မသိဘူးနော်ပြီးကြရင်ဟိုဘက်မှာကျတော့ Hello Kitty လေးပဲဘာလဲနာမည်တော့မေ့တော့ဒီဟာလေးက Hello Kitty ဟိုဟာလေးကလီနာမည်တော့မသိတော့ဘူးနော်ဒီအဝါရောင်လေးကဖဖောင်းဖူးလေးဒီဟာလေးကတော့ဖာလို့ပဲခေါ်ရပါတော့အဲ့ဒါလေးဒီအဝါရောင်လေးခုံပါမယ်ပီနာအတန်လေးကိုဒီကင်မရာထားပေးပါလီရဲ့မောင်လေးTV ရှိနေလို့ပါနော်ဒီ channel ကိုလည်းကျင်းနေတက်တယ်ဆိုရင် like and subscribe လုပ်ခဲ့ဖို့မမေ့ကြပါနဲ့နော်လီလီကိုလည်းဆော့စစ်ချင်းနဲ့ဂိမ်းနာမည်လေးကိုလည်းရေးပေးခဲ့ပါအောင်နော်လီလီပြောစရာလေးရှိလို့ပေါ့နော်လီလီကိုပေါ့နော်လီလီ fan တယောက်က99 like ဆော့ပြပါလို့မှတ်ထားရပေါ့နော်လီလီမအားသေးလို့ပါဆော့ပေးပါမယ်နော်မရက်ပြန်အားရင်တော့99လေးဆော့ပေးပါမယ်နော်လီမဆော့ပေးဘူးမထင်ပါနဲ့လီဆော့ပေးပါမယ်ဝေးပြကြတော့မတော်ဘူးโอเคလီတငယ်ချင်း Rox ရဲ့ YouTube အကောင့်ကိုလည်းသွားပြီး subscribe နဲ့ like သွားပြီးကြည့်ရှုပေးကြပါအောင်နော် like and subscribe လေးလည်းလုပ်ပေးခဲ့ကြပါလီသွေးတော့ရော့နေပါနော်သွေးရော့နေပါရဲ့ဆိုကွာအဝါရောင်လင်မရောင်မဲ့ကြံတော့သူရအဆိုရင်အဖျောင်းနေမထီတော့လေးစားမထီတော့ပူတင်ရဲ့ချစ်စရာလေးစားကျင်စရာလေးပြောရင်ဆိုရင်ဘိုက်တောင်စားလိုက်ဒီမှာပြကြတော့ပြီတို့ရနည်းနည်းပဲကျန်တော့ပေါ်နေအခုပြကြလာဘောနော်နိုင်တော့မယ်ဒီခါတော့အောက်မပြုတ်ကြပါစေနဲ့လို့ပဲစုတောင်းရတော့မယ်နည်းနည်းလေးပဲချင်တယ်လီတေလို့မရဘူး
ပေါ်ရောက်စနာလီဒီနားမှာပြချက်ပါထင်တယ်ဟုတ်တယ်လီဒီနားမှာပြချက်ပါပါโอเคဒီတွင်းနဲ့လေးနဲ့ပန်းတိုင်ရောက်တော့ကောင်းတာပေါ့နော်โอเคเย้နိုင်သွားပါပြီဒီမှာကျတော့ပူတင်လေး3ခုရှိမယ်ကြာရင်ဒီမှာတော့ဖောင်ဖောင်ဖူလေးပါဖောင်ဖောင်ဖူလေးပို့ချက်ကလိုဖြစ်နေโอเคကန်ပင်းစနမရောပါတယ်ပြန်သွားဆော့ပါမယ်ဟုတ်ပြန်သွားမယ်โอเคစနမရောဆိုတော့စပင်ကအပြာရောစပင်အကုန်ပြောစပင်အပြာရောပြချရင်အင်ကြီးကပြာโอเคစနမရောထားဝါစီသွားမယ်โอเคဒီမှာတယောက်စနမရောထားဟိုအပေါ်ကနေပြကြโอเคဒီမှာတော့စောင်းနေပါတယ်နော်လီလီနဲ့ Roblox အတူဆော့ချင်ရင်လည်း comment မှာ Roblox အကောင့်နာမည်လေးရေးခဲ့နော်လီလီ app ပြီးတော့ဆော့ပေးပါမယ်line လက်နေရလားဟိုသူတို့ကပဲ line လက်နေတယ်ကြရင်လည်းလီတငယ်ချင်း Rose ရဲ့အကောင့်ကိုလည်းတွားပြီးအပေးပြီးတော့ Cherry ရဲ့အကောင့်ကိုလည်းတွားပြီးအပေးခဲ့ချက်ပါအောင်နော်ကြရင်လည်းလီညီမရဲ့ YouTube အကောင့်ကိုလည်းတွားပြီးအပေးနော်သူ့အကောင့်လေးကိုအောက်မှာရေးပေးပါသူ့အကောင့်နာမည်လေးကလီနာလေးပါသူဗီဒီယိုတစ်ပုဒ်တော့တင်ထားတယ်ကြည့်ပြီးရတော့သိမယ်ထင်တယ်โอเคဒီနားရောက်လာပြုတ်ကြပါစနေဒီတော့ပတ်မှာတိတ် line တော့တိတ်မကောင်းပေါ့နော်လီလီline ကောင်းတလောက်ဆော့ပြပါမယ်โอเคဆောက်တော့မှာဟိုနည်းနည်းပဲလို့ချိုးစားတော့မှာအိမ်လာရအောင်ဒီနားလေးအရင်ပြုတ်ချင်တော်ဒီလို့โอเคဒီမှာလီကာလေးပါလီကာနာရောက်ပါဟိုမှာလီဆိုနာ home တော့ home လေးပါโอเคရောက်တော့ပါပြီတယ်ရီယာစနမလို့လေးပါသူ့ပြင်မှာဘာမှမရှိဘူးနော်โอเคဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုတွေမှာထပ်တွေ့ကြမယ်အားလုံး bye bye